မင်္ဂလာပါရှင်ဒီနေ့ရက်တွေ့ဆုံမိမြန်ကမ်းမှာတော့မိုးရင်းကာလရန်ကုန်မြို့တွင်ရေစည်းရေရှမ်းနိုင်တဲ့ချောင်းနေမြောင်းတွေကိုအမိုက်ရှင်းလင်းဖယ်ရှားနေရတဲ့ပတ်သက်ပြီးပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန့်ရှင်းဌာနမှဆရာဦးစိုးဝင်းနိုင်ကိုတွားရောက်မေးမြန်းသွားမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါရှင်ဆရာဒီလက်ရှိပေါ့နော်မိုးရင်းကာလမှာဆရာတို့အနေနဲ့ပေါ့နော်ဒီပိတ်ဆို့တဲ့ရေမြောင်းတွေကိုပေါ့နော်စတင်ရှင်းလင်းပြခဲ့ပုံလဲသိပါစေရှင်ဆရာဟုတ်ကဲ့ကျွန်တော်တို့ရန်ကုန်မြို့တော်စီဝင်တဲ့ကော်မတီပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန့်ရှင်းဌာနအနေနဲ့ပေါ့ဘုံကြမ်းဒီကာလမှာရေစည်းလာကောင်းကင်စီရေအတွက်ကျွန်တော်တို့စီမံရေးဌာနအင်ဂျင်နီယာဌာနလမ်းနေတာပန်းဥယျာဉ်ဌာနကျွန်တော်တို့ပေါင်းရင်ထင်းသေးရင်တန်ရှင်းဌာနဌာနလေးခုပေါင်းဆက်ညှိနှိုင်းပြီးတော့ဒါကျွန်တော်တို့ဘုံကြမ်းဒီကာလမှာရေစည်းလာကောင်းကင်စီရေအတွက်ကိုခရိုင်လိုက်စီမံချက်ရေးဆွဲပြီးဆောင်ရွက်လက်ရှိပါတယ်ဟုတ်ကဲ့ပါရှင်ဆရာစီမံချက်ဆိုပေါ့နော်ဘယ်တော့ကစတင်ရေးဆွဲရလဲဆရာလက်ရှိချိန်မှာရောပေါ့နော်ဘယ်လောက်ထိပြီးစီးနေလဲရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီခရိုင်လက်စုဖွဲ့အင်အားတခရိုင်ကိုကျွန်တော်တို့စုဖွဲ့အင်အားတရာကျော်ရှိပါတယ်24ရက်4လ2019ရက်နေ့ကနေစတင်ပြီးတော့ကျွန်တော်တို့ခရိုင်လက်ကျွန်တော်တို့စတင်ဆောင်ရွက်တာဖြစ်ပါတယ်ဒီလိုဆောင်ရွက်တဲ့အခါမှာလည်းကျွန်တော်တို့ခရိုင်စုဖွဲ့အင်အားတွေနဲ့သူတို့ဖြစ်တော့အဓိကရင်းနှုံမြောင်းကြီးတွေဖြစ်တဲ့ချောင်းမြောင်းတွေကိုဦးစားပေးရှင်းလင်းဆောင်ရွက်ပါတယ်။နောက်ချောင်းမြောင်းတွေရှင်းလင်းဆောင်ရွက်တဲ့သူမြို့နယ်အလိုက်ကျွန်တော်တို့စီမံရေးဌာနအုပ်ချုပ်ရေးမှူးရုံးများအစီအစဉ်နဲ့ကျွန်တော်တို့လမ်းသွယ်တွေဒီချောင်းမြောင်းတွေကိုစီဝင်တဲ့ကျွန်တော်တို့ရင်းနှုံမြောင်းတွေကိုလည်းဒါကျွန်တော်ရှင်းလင်းဆောင်ရွက်လက်ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်ဆရာဒီအဓိကအနေနဲ့ပေါ့နော်ဆရာတို့ကြတော့ဒါအရင်နှစ်တုန်းကရေးကြီးတဲ့မြောင်းတွေကိုပေါ့နော်အဲ့လိုမျိုးအဓိကထားရှင်းလင်းတာလားဘလို့နေရာမျိုးအဓိကရှင်းလင်းတာလဲရှင်။သူတို့ဖြစ်တော့ကျွန်တော်တို့ဒီချောင်းတွေမြောင်းတွေမှာပိတ်ဆို့နေတဲ့အမှိုက်တွေကဒါကျွန်တော်တို့တော်တော်များပါတယ်။ဒီအမှိုက်တွေကိုကျွန်တော်တို့ပေါင်းပြင်ထိန်းသိမ်းရင်းနဲ့တန်ရှင်းဌာနအနေနဲ့ဒါအမှိုက်ဆက်ယူရှင်းလင်းဆောင်ရွက်တဲ့အပိုင်းကိုကျွန်တော်တို့ဦးစားပေးဆောင်ရွက်ပါတယ်။လာတူပဲကျွန်တော်တို့ရေကြီးရေရှမ်းနိုင်တဲ့နေရာတွေပေါ့ဒါမနစ်ကဆိုရင်ရေရှမ်းနိုင်တဲ့နေရာတွေကိုဒါကျွန်တော်တို့ပထမဦးစားပေးနေတယ်ဒါကျွန်တော်တို့ဌာနလေးကိုပေါင်းစပ်ညှိနှိုင်းပြီးတော့ရှင်းလင်းဆောင်ရွက်လက်ရှိပါတယ်ဟုတ်ကဲ့ပါရှင်ဆရာလက်ရှိချိန်မှာရောဒါလုံခဲ့တဲ့ဒါတလားကျော်ကနေပြီးတော့ပေါ့နော်စတင်ဆောင်ရွက်တာဆိုတော့အဓိကဘလို့မြောင်းနေချောင်းနေပြီးစီးသွားရည်လဲရှင်ဆရာဟုတ်ကဲ့ခင်ဗျာဒါကျွန်တော်တို့မြောက်ပိုင်းခရိုင်ဆိုရင်ဒါကျွန်တော်တို့24ရက်4လ2019ရက်နေ့ကနေစတင်ပြီးကမာရွတ်မြို့နယ်မှာရှိတဲ့ကမာရွတ်ချောင်းပြည်လန်းနေကျွန်တော်ရန်ကုန်အစ်စိန်လန်းထိတောက်လျှောက်ဒါရှင်းလင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်အလားတူပဲကျွန်တော်တို့တမိုင်းချောင်းတမိုင်းချောင်းဆိုရင်တော့ကျွန်တော်တို့အောင်သိတိချောင်းကနေဆက်ဆက်စစ်စင်းလာတဲ့ရေတွေကကျွန်တော်တို့တမိုင်းချောင်းမှာအမှိုက်တွေအမှိုက်တွေဆိုမှလည်းအထူးသဖြင့်တော့ဖော်ဘူးရေတံဘူးကုန်တွေများပါတယ်ဒီအမှိုက်တွေပိတ်ဆို့တဲ့အတွက်ဒါကျွန်တော်တို့တမိုင်းချောင်းတောက်လျှောက်မြန်ကုန်မြို့နယ်နဲ့လှမ်းမြို့နယ်ဆက်ဆက်တဲ့ချောင်းတောက်လျှောက်ဒါကျွန်တော်တို့အမှိုက်ရှင်းလင်းဆက်ယူဆောင်ရွက်ခဲ့သူဒါကျွန်တော်တို့ဘတ်ဟိုးရန်တရားတွေနဲ့ဒါကျွန်တော်တို့ရေမြောင်းချက်ထင်ချောင်းချက်တဲ့လုပ်ငန်းတွေကိုလည်းဆောင်ရွက်ခဲ့ပါတယ်။အလားတူပဲမြောက်ပိုင်းခရိုင်ကျွန်တော်တို့ဒီမြန်ကုန်မြို့နယ်နဲ့မြောက်ကလာပါမြို့နယ်ကိုဆက်ဆက်တဲ့ဇွဲစုံချောင်းဒါဇွဲစုံချောင်းကလည်းဒါကျွန်တော်တို့ဒီတောက်လျှောက်ရေးစစ်စင်းမှုဒါကျွန်တော်တို့ကောင်းမွန်စွာဒါဆောင်ရွက်နိုင်ခဲ့ပါတယ်။အခုဆိုရင်ကျွန်တော်တို့မိုးများတော်လဲဒါကျွန်တော်တို့ဂျိုဒန်ရှင်းလင်းဆောင်ရွက်ခဲ့တဲ့အတွက်ရခင်ကကဲ့သို့ဒါကျွန်တော်တို့ရေကြီးရေရှမ်းမှုကအချိန်ကြာမြင့်စွာဒါကျွန်တော်တို့ဟိုရေရှမ်းမှုမဖြစ်ဘဲနဲ့အချိန်တိုအတွင်းမှာစစ်စင်းသွားတာကိုလည်းတွေ့ရပါတယ်။လာတို့ပဲကျွန်တော်မြောက်ပိုင်းခရိုင်မင်္ဂလာတို့မြို့နယ်မှာရှိတဲ့တဲဖြူချောင်းဒီတဲဖြူချောင်းဆိုရင်မော်ပြည်မြို့နယ်ကစီစဉ်လာတဲ့ကျွန်တော်တို့ချောင်းမြောင်းကြီးတစ်ခုဖြစ်ပါတယ်ဒီမြောင်းတွေမှာဆိုရင်လည်းပြည်သူတွေကစိတ်ကမြွှန့်ပြစ်ထဲရတာအမှိုက်တွေကလွန်စွာများပြားတာကိုလည်းတွေ့ရှိခဲ့ရပါဒါဒီမြောင်းတွေမှာရှိတဲ့ဒီတဲဖြူချောင်းတွေမှာရှိရတာကျွန်တော်တို့ဒီအမှိုက်တဲ့အကျေကိုရှင်းလင်းဖယ်ရှားခြင်းလာတို့ပဲကျွန်တော်တို့ရေမြောင်းတိမ်ကောနေတဲ့နေရာတွေကိုကျွန်တော်တို့ဆက်ရန်တရားတွေနဲ့ဌာနလေးကုန်ပေါင်းဆက်ညီညာပြီးတူဖို့ရှင်းလင်းခဲ့တဲ့အတွက်ဒါအခုကျွန်တော်တို့မိုးရွာသွန်တဲ့အခါမှာဒီတဲဖြူချောင်းတောက်လျှောက်ကလည်းစည်းစင်းမှုဒါကျွန်တော်တို့အဆင်ပြေစွာစည်းစင်းနေတာကိုလည်းတွေ့ရှိခဲ့ရပါတယ်။နောက်ကျွန်တော်တို့နောက်ပိုင်းခင်ဆိုရင်လမ်းမတော်မြို့နယ်ကျုံကြီးမြောင်းပါ။ဒီကျုံကြီးမြောင်းကလည်းဒါကျွန်တော်တို့တောက်လျှောက်ရှင်းလင်းဆောင်ရွက်ခဲ့တာဖြစ်တဲ့အတွက်ဒီကျုံကြီးမြောင်းတောက်လျှောက်လည်းရေစည်းစင်းမှုကောင်းနေတာကိုလည်းတွေ့ရပါတယ်။လာတူပဲကျွန်တော်စမ်းချောင်းမြို့နယ်ကျွန်တော်တို့အောင်ချမ်းသာမြောင်းပါ။ဒါဒီမြောင်းမှာဆိုရင်လည်းကျွန်တော်တို့ပြည်သူတွေကစိတ်ကမြွှန့်ပြထားတဲ့အမှိုက်တရိုက်တွေလွန်စွာများပြားပါတယ်။ဒီမြောင်းကိုလည်းဒါကျွန်တော်တို့ဌာနလေးကိုပေါင်းစပ်ညှိနှိုင်းပြီးရှင်းလင်းဆောင်ရွက်ခဲ့တဲ့အတွက်ဒီကျွန်တော်တို့စမ်းချောင်းတောက်လျှောက်ဒါရေစည်းလာကောင်းမွန်တာကိုလည်းကျွန်တော်တို့တွေ့ရှိရပါတယ်။ဒါကျွန်တော်တို့ဒီမိုးမကြမ်းမီကာလမှာရေစည်းလာကောင်းမွန်စီရဲ့အတွက်ဆောင်ရွက်ခဲ့တဲ့အတွက်အချို့ပြည်သူတွေအနေနဲ့ပေါ့ရခင်ကဒါဗဟိုလန်းဆိုရင်ဒါကျွန်တော်မိုးရွာသွန်မှုများပြားတဲ့အခါမျိုးဒီတက်တဲ့အခါမျိုးဆိုရင်ရေရှမ်းမှုဒါမကြာခဏဖြစ်တဲ့နေရာပါ။ဒါအခုကျွန်တော်တို့ဂျူတင်ဒါကျွန်တော်တို့မိုးမကြမ်းမီကာလမှာဂျူတင်ပြီးဆောင်ရွက်ခဲ့တဲ့အတွက်ဒါဒီရေရှမ်းမှုကခဏ
တဖြုတ်အခိုက်အတန့်ပဲရှံပြီးတော့ဒါကျွန်တော်တို့ချိန်တိုအတွင်းမှာရေစစ်စင်းသွားတဲ့အတွက်ပြည်သူတွေရာလည်းအသိမှတ်ပြုပါတယ်ရခင်ကဟာလာရေရှံတဲ့နေရာတွေမှာအခုသူတို့အနေနဲ့ဟာလာဒီဗဟိုလိုင်းကြီးမှာရေရှံတယ်အခုဆိုရင်ချိန်တိုအတွင်းမှာဝိုးရသွမှုများပြားပြီးချိန်တိုအတွင်းမှာစီစဉ်သွားတော့တွေ့ရတဲ့အတွက်ကျွန်တော်တို့ဒါဌာနလေးခုပေါင်းဆက်ညှိနှိုင်းတဲ့စီပင်သားရလုပ်နေတဲ့အပေါ်မှာလည်းပြည်သူကလည်းအသိမှတ်ပြုလာတာကိုကျွန်တော်တွေ့ရှိရပါတယ်ဟုတ်ကဲ့ပါရှင်ဆရာဒီရှင်းလင်းဆောင်ရွက်တဲ့အခါမှာပေါ့နော်မြောင်းတွေကိုပိတ်ဆို့တာဆရာဘယ်အမိုက်တွေအများဆုံးဖြစ်လဲဆရာဟုတ်ကဲ့ခင်ဗျာဒီချောင်းနေမြောင်းနေဆိုတာလည်းကျွန်တော်တို့ရေစစ်စစ်မှုအတွက်ဆောင်ရွက်ထားတဲ့ချောင်းမြောင်းတွေဖြစ်ပါတယ်ပြည်သူတွေကဒီချောင်းနေမြောင်းတွေကိုဒါစီကတ်မဲ့ဆွန့်ပစ်တဲ့အမိုက်တွေတည်းအများစုကတော့ကျွန်တော်တို့တစ်ခါသုံးဖော်ဘူးတွေများပါတယ်အလားတူပဲရေတံဘူးကွန်တွေများပါတယ်အလားတူပဲဒီချောင်းမြောင်းတွေကိုဟိုဆွန့်ပစ်ထားတဲ့အဲဒါကျွန်တော်တို့ပစ္စည်းတွေအိမ်သုံးပစ္စည်းအစုပ်တွေလည်းကျွန်တော်တို့တွေ့ခဲ့ရပါတယ်ရှင်းလင်းဆောင်ရွက်တဲ့အခါမှာအထူးသဖြင့်တော့ဒါဖော်ဘူးတစ်ခါသုံးဖော်ဘူးနဲ့ရေတံဘူးကွန်တွေများပါတယ်ဒါတွေကကျွန်တော်တို့စီစဉ်လာတဲ့အခါမှာဒီပိတ်ဆို့နေတာဖြစ်တဲ့အတွက်ဒါမိုးရွာသွန်းမှုများပြားတဲ့အခါမှာရေကအလွယ်တကူစီစဉ်မှုမရှိဘဲနဲ့ပိတ်ဆို့နေတဲ့အတွက်ရေရှမ်းမှုဖြစ်ပေါ်ခြင်းဖြစ်ပါတယ်အမကုနာကျွန်တော်တင်ပြသလိုပေါ့တမိုင်းချောင်းပေါ့တမိုင်းချောင်းဆိုရင်ဒါကျွန်တော်တို့ဒီတမိုင်းလမ်းစုံတဝိုက်ဒီမိုးမြောင်းရေရှမ်းတတ်ပါတယ်အဲကျွန်တော်တို့တမိုင်းချောင်းရေစိတာကောင်းမွန်စီအတွက်ကြိုတင်ပြီးဆောင်ရွက်ခဲ့တဲ့အတွက်ရေရှမ်းမှုကအခိုက်အတန့်ပဲအဲကျွန်တော်ရှန်တာကိုလည်းတွေ့ရှိခဲ့ရပါတယ်ဒါဒီကျွန်တော်တို့ကြိုတင်ဆောင်ရွက်ခဲ့တဲ့ဒါကျွန်တော်တို့ကောင်းကျိုးတစ်ခုပါပဲဟုတ်ကဲ့ပါရှင်ဆရာလက်ရှိချိန်မှာလည်းရေရောရှန်သေးတယ်ပေါ့တော့ဒါပေမဲ့အရင်လိုအကြ ాయి တော့မဟုတ်ဘူးနဲ့အခိုက်အတန့်တော့ဖြစ်ပေါ်နေစေပဲလားဆရာဟုတ်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ပေါင်းဝင်ထင်သေးတဲ့နှရှိဌာနသည်ဒီရေစိလာကောင်းမွန်စီအတွက်ကိုဒီနှစ်မှစတင်ပြီးတော့ဒါကျွန်တော်တို့ဌာနတွေနဲ့ပူးပေါင်းဆောင်ရွက်တာဖြစ်ပါတယ်အတွက်ဖြစ်ကျွန်တော်တို့ဌာနရဲ့တာဝန်ကတော့ဒါအမိုက်တရိုက်တာဝန်ဖြစ်ပါတယ်မိုက်တရိုက်ဒီကိုကျွန်တော်တို့ချောင်းမြင်မြောင်းနေတယ်မှာပိတ်ဆို့နေတာကိုကျွန်တော်တို့ဌာနကဒါပူးပေါင်းပြီးတော့ရှင်းလင်းဆောင်ရွက်တာဖြစ်ပါတယ်အခုရန်ကုန်တစ်မြို့လုံးပါပေါ့ဒါလည်းကျွန်တော်တို့ဒီမိုးရွာသွန်းတာနဲ့တပြိုင်နက်ဘယ်နေရာတွေမှာရေရှမ်းတယ်လဲဘယ်နေရာမှာတော့ပိတ်ဆို့မှုတွေဖြစ်နေတယ်လဲဆိုတာကိုလည်းကျွန်တော်တို့ခုနမြို့နယ်လိုက်စုဖွဲ့အင်အားတွေရှိပါတယ်ဒီစုဖွဲ့အင်အားတွေကရေရှမ်းနိုင်တဲ့နေရာတွေပိတ်ဆို့နေတဲ့နေရာတွေကိုဒါမိုးရွာသွန်းတဲ့အချိန်မှာချိန်နဲ့တပြေးညီတွားရောက်ရှင်းလင်းဆောင်ရွက်တာကိုလည်းကျွန်တော်တို့ဆောင်ရွက်လက်ရှိပါတယ်ဒီလိုဆောင်ရွက်ခြင်းအဖြစ်ပြည်သူကလည်းဟာလာကျွန်တော်တို့ပေါင်းဝင်ချင်းထင်းသိမ်းတဲ့တန်ရှင်းဌာနစီမံရေးဌာနအင်ဂျင်နီယာဌာနလမ်းနေဒရာဌာနဒီဌာနတွေပေါင်းဆက်ပြီးတော့မိုးရွာသွန်းနေတော့လေသူတို့တွေဒီဟာလာကျွန်တော်တို့ဒီနှာပေါက်တွေဖွင့်မယ်ပိတ်ဆို့တဲ့အမိုက်တရိုက်တွေကိုရှင်းလင်းဆောင်ရွက်နေတာဖြစ်တဲ့အတွက်ရေရှမ်းမှုကရှိတော့လေကျွန်တော်တို့ဌာနကလည်းတက်နေမြတ်လုပ်နေတာဖြစ်တဲ့အတွက်ရေရှမ်းမှုကအခိုက်အတန့်ပဲရှိပြီးတော့လွယ်ကူစွာစီစဉ်သွားတဲ့နေရာတွေလည်းကျွန်တော်တွေ့ရှိရပါတယ်လက်ရှိချောင်းနေမြောင်းနေပေါ့နော်အမိုင်ရှင်နေတာကြတော့ဒါဒီနေ့မှဆရာတွင်းတွင်းကျကျတကယ်ကိုပေါ့နော်ဒီရန်ကုန်တမျိုးလုံးဆောင်ခြုံပြီးလှုပ်တာလားရှင်ဒါကတော့ကျွန်တော်တို့ဒီမိုးမကြမီကာလကျွန်တော်တို့စီပင်သားယာကရေစိလာကောင်းမှုစီရေးအတွက်ဒါကြိုတင်ဆောင်ရွက်တယ်ဆိုတာဒါနှစ်ဆင်ဆောင်ရွက်နေတာအပိုင်းဖြစ်ပါတယ်ဒီနှစ်မှာကျွန်တော်တို့ပေါင်းဝင်ထိန်းသိမ်းတဲ့တန်ရှင်းဌာနကဒါပူးပေါင်းပြီးတော့ဒါကျွန်တော်တို့တာဝန်ပေးချက်ရရှင်းလင်းဆောင်ရွက်တာဖြစ်ပါတယ်ဒီလိုဆောင်ရွက်တဲ့အခါမှာလည်းအခုဆိုရင်ဌာန၄ခုပေါင်းဆက်ညှိနှိုင်းပြီးတော့ဒါကျွန်တော်တို့ဒီတိုင်းဒေသကြီးလှုပ်တော်ကိုယ်စားလှယ်တွေလည်းပူးပေါင်းပါဝင်ပေးပါတယ်အလားတူပဲကျွန်တော်တို့ပရဟိတအဖွဲ့တွေလူမှုရေးအဖွဲ့စည်းတွေချုံ့ပြနေလို့ဆိုရင်ချက်ချင်းကြီးတပ်ဖွဲ့ဝင်တွေကအစပူးပေါင်းပါဝင်ဆောင်ရွက်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မိုးမကြမီကာလမှာနှစ်ဆင်ဆောင်ရွက်နေကြဖြစ်ပါတယ်ဒီနှစ်မှသာလင်ကျွန်တော်တို့ပေါ်ဝင်ထင်းသိနေတန်ရှင်းဌာနကပူးပေါင်းဆောင်ရွက်ပြီးတော့ချောင်းမြောင်းအတွင်းမှာရှိတဲ့အမိုက်တရိုက်တွေကိုရှင်းလင်းဖယ်ရှားဆောင်ရွက်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဆရာဒါဒီ event 24နှစ်ရနေပေါ့နော်အခုချိန်တည်တာနေ့စဉ်ဆောင်ရွက်နေရဆိုတော့ပေါ့နော်ဆရာတို့အနေနဲ့ပေါ့နော် budget in အားရောဘယ်ကနေသုံးဆွဲလဲရှင်ဟုတ်ကဲ့ခင်ဗျာဒါကတော့ကျွန်တော်တို့ပေါ်ဝင်ရင်ထင်းသေးနေတန်ရှင်းဌာနအနေနဲ့ကတော့လူဝင်ရရှိပါတယ်ကျွန်တော်တို့ယင်းနေရှိပါတယ်ဆက်သုံးစီရှိပါတယ်ရန်တရားတွေရှိတဲ့အတွက်ကျွန်တော်တို့ကတော့ပေါ်ဝင်ရင်ထင်းသေးနေတန်ရှင်းဌာနကတော့ရည်စည်းလာကောင်းမှုစီအတွက်ဘတ်ဂျက်ရထားဆောင်ရွက်တာတော့မရှိပါဘူးဌာနအတွင်းရထားတဲ့ဒါကျွန်တော်တို့ပုံမှန်ဆောင်ရွက်နေရတဲ့လုပ်ငန်းတွေတွေရပဲဒါကျွန်တော်တို့သုံးဆွဲတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဆရာအာလက်ရှိချိန်မှာပေါ့နော်ဆရာတို့ဒီအမိုက်တွေအများဆုံးတွေးရှိတာကဖော်ဘူးနဲ့ရေတံဘူးတွေဖြစ်တယ်ပေါ့နော်ဒီဖော်ဘူးနဲ့ရေတံဘူးတွေဖြစ်တဲ့အခါကျတော့ဒါသုံးဆွဲတဲ့လူတွေရောဆရာတို့အနေနဲ့ပေါ့နော်ပညာပေးမှုတွေအမိုက်တွေကိုစနစ်တကျပေါ့နော်ပြမှုတွေပြဖို့အတွက်ပေါ့နော်လှုပ်ဖို့အတွက်အစီအစဉ်ရှိလားရှင်ဟုတ်ကဲ့ခင်ဗျာဒါကျွန်တော်တို့ပေါ်ဝင်ရင်ထင်သေးနေတန်ရှင်းဌာနအနေနဲ့ရလဲ public awareness ဒါကျွန်တော်တို့ဒီပညာပေးရင်နဲ့ပြည်သူတွေအမိုက်ကိုစီကံစင်ကြဆွန့်ပစ်ဖို့ချောင်းနေမြောင်းနေဆိုတာလဲရေစစ်စစ်မှုလုပ်ထားတာဖြစ်ပါတယ်အလားတူပဲနောက်ဖွေးလမ်းကြားတွေဆိုတာလဲအမိုက်ဆွန့်ပစ်ရမယ့်နေရာမဟုတ်တဲ့ဟာကိုပြည်သူလူထုအသိပညာပေးမှုတွေကိုလဲကျွန်တော်တို့ဒါအပတ်စဉ်ဆောင်ရွက်လဲရှိပါတယ်ဒီလိုဆောင်ရွက်တဲ့အခါမှာလဲကျွန်တော်တို့ဌာနတစ်ခုတည်းမဟုတ်ပါဘူးလူမှုရေးအဖွဲ့စည်းတွေပရဟိတအဖွဲ့စည်းတွေအမှုပညာရှင်တွေလဲဒါကျွန်တော်တို့ပူးပေါင်းပါဝင်ဆောင်ရွက်လာတာဖြစ်တဲ့အတွက်အောင်မြင်မှုများလဲရရှိပါတယ်အလားတူပဲကျွန်တော်တို့ကျောင်းဖွင့်ရသည်မှာအခြေခံပညာကျောင်းနေမှာအမိုက်နဲ့ပတ်သက်လို့ပညာပေးဟောပြော
ဆွေးနွေးပွဲတွေကိုလည်းလုပ်ဖို့ကျွန်တော်တို့ရထားပြီးဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါရှင်ဆရာဒါလက်ရှိချိန်မှာလဲဒါဆရာတို့ရှင်းလင်းထားတဲ့မြောင်းတွေကတော်တော်များများပြီးနေပေါ့เนาะအာမိုးတွင်းကာလာဆိုတာလဲမိုးကလဲဒါမကြာခဏရွာနေရပေါ့เนาะရွာတဲ့ခါကျဆိုဒီရှင်းပြီးသားမြောင်းတွေကိုပေါ့เนาะဆရာမိုးရွာချတဲ့အခါမှာပိတ်မပိတ်ပေါ့เนาะဆရာတို့အနေနဲ့ follow up တွေပြန်လိုက်တာလည်းရှိတာတကယ်လို့ပိတ်ဆိုရင်ရောဆရာတို့ဒီဖွဲ့ထားတဲ့အဖွဲ့အနေနဲ့ပေါ့เนาะဒီဆောင်ရွက်မှုတွေဘယ်လိုရှိလဲရှင်ဟုတ်ကဲ့ခင်ဗျာဒါကျွန်တော်တို့ရှင်းလင်းပြီးသား ချောင်း တွေ မြောင်း တွေ ရေစစ်စစ် နဲ့ မြောင်းနေဆိုတာကမိုးရွာသွန်းတဲ့အခါမှာအပေါ်ကနေမျောလာတဲ့အမိုက်တွေဆိုတာလည်းရှိပါတယ်ဒီအမိုက်တွေကိုဒါပိတ်ဆို့နိုင်တဲ့နေရာတွေကိုခုနကျွန်တော်တင်ပြသလိုပေါ့ဒီမြို့နယ်လိုက်စုဖွဲ့အင်အားတွေရှိပါဒီစုဖွဲ့အင်အားတွေကနေပြီးတော့ရေစစ်စစ်နဲ့တူမျောလာတဲ့အမိုက်တွေကိုရှင်းလင်းဖယ်ရှားဖို့ဆိုပြီးတော့လဲစုဖွဲ့ဆောင်ရွက်ထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မိုးမကြမီကာလဆိုတော့
ော်ဒီဆရာတို့ဒီရေစီးရေရှမ်းနေပေါ့နေရာတွေအဓိကထားလားရှင်ဘယ်လိုနေရာအဓိကဆရာတို့နေနေရွေးချယ်တာလဲရှင်အဓိကတော့ရေချောင်းနေမြောင်းနေဦးစားပေးရှင်းပါတယ်အလားတူပဲရေရှမ်းနိုင်တဲ့နေရာတွေလောက်ပါတယ်အလားတူပဲဒါကျွန်တော်တို့မြို့နယ်အလိုက်ပေါ့ချောင်းမြောင်းဟိုပါချောင်းမြောင်းရှင်းလင်းတကယ်သူရေမြောင်းနေရှင်းလင်းမှုတွေကိုလည်းဒါကျွန်တော်တို့ခုနခရိုင်လိုက်စုဖွဲ့ထားတဲ့အင်အားတွေနဲ့ဒါအဓိကထားဆောင်ရွက်တကယ်သူမြို့နယ်လိုက်စုဖွဲ့အင်အားတွေလည်းရှိပါတယ်သူတို့ကလည်းအတွင်းရက်ွက်အတွင်းလမ်းတွေကိုလည်းဒါရေစစ်စစ်မှုကောင်းမွန်စီရေးအတွက်ဆိုပြီးတော့ရှင်းလင်းဆောင်ရွက်နေတဲ့ဟာတွေလည်းရှိပါတယ်ခင်ဗျဟုတ်ကဲ့ပါရှင်ဆရာဒီတလားကျော်ကာလာအတွင်းမှာပေါ့နော်လက်ရှိဘလောက်ထိပြီးသွားပြီလဲဆရာဒါကတော့ကျွန်တော်တို့ခရိုင်လိုက်လုပ်နေတာဖြစ်ပါတယ်လုပ်နေတာကတော့ပြည်စည်းမှုဆိုတာကတော့ကျွန်တော်တို့ကတောက်လျှောက်လုပ်နေရမှာဖြစ်ပါတယ်ခုနကကျွန်တော်တို့ရှင်းပြီးသားမြောင်းနေဟာရေကိုအမိုက်တဲ့တွေပြန်ပိတ်ဆို့လာတယ်ပိတ်ဆို့လာရင်လည်းပြန်ရှင်းနေရတာတွေရှိပါတယ်ဒါကတော့ဟိုပြည်စည်းမှုအနေနဲ့ကတော့ကျွန်တော်တို့ကဆက်လက်ဆောင်ရွက်နေရတာဖြစ်တဲ့အတွက်ဟိုရာဂိုင်းနှုန်းအဖြစ်ကတော့ဟိုပါပေါ့ကျွန်တော်တို့ရာဂိုင်းနှုန်း50ရာဂိုင်းနှုန်းကျော်လောက်တော့ဒါ PCB ဖြစ်တယ်လို့လည်းယူဆလို့ရပါတယ်။တမီးသိကျင်တာကပေါ့နော်ဒီရေမြောင်းတွေကိုအဓိကရှင်းတဲ့ခါမှာပေါ့နော်တခြားဒီဘယ်နေရာတွေမှာပေါ့ဆရာမြောင်းကျင်းတာတို့နေရာမျိုးရှိရပေါ့နော်ဒီလိုနေရာတွေမှာရောဆရာတို့အနေနဲ့ဘယ်လိုမျိုးရက်ွက်တွေနဲ့ပူပေါင်းဆောင်ရွက်လဲရှင်။ဟုတ်ကဲ့မှဒါကျွန်တော်တို့တချို့နေရာတွေမှာရေမြောင်းတွေကရေစစ်စစ်မှုအနေနဲ့ဒါကျင်းကျွန်တော်တို့တွေ့ခဲ့ရပါတယ်။ဥပမာကျွန်တော်တို့ဒီစမ်းကြောင်းမြို့နယ်ဆိုရင်ဒါဘိုလန်းတောက်လျှောက်ပေါ့ဘိုလန်းတောင်လျှောက်ဆိုရင်ဒါရေစစ်စစ်မှုကကျွန်တော်တို့ဘိုဟိုလန်းနဲ့ဘာကေရမီးပွတ်နေရာကမြင်းနေမိုင်းလည်းဖြစ်ပါရေရှမ်းပါတယ်အဲရေရှမ်းတဲ့အတွက်ကျွန်တော်တို့မြောင်းရဲ့အနေထားကိုကြည့်လိုက်တဲ့အခါရေမြောင်းစစ်စစ်မှုကမြောင်းကကျင်းနေတာကိုလည်းတွေ့ပါတယ်ဒါကိုလည်းကျွန်တော်တို့လန်ဒရာဌာနကိုတင်ပြပြီးတော့လန်ဒရာဌာနကဒီမြောင်းတွေဘောက်စကားဘတ်တွေလုတ်တဲ့မလုတ်တဲ့ချဲ့တဲ့မချဲ့တဲ့ဒါကတော့လန်ဒရာဌာနဆက်လက်ဆောင်ရွက်မှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဆရာဒါနှစ်စင်ဒါမြို့နယ်တော်တော်များများမှလည်းရေရှမ်းနေပေါ့နော်ဒီလိုနေရာတွေရောဆရာတို့အနေနဲ့ပေါ့နော်သွားပြီးဆောင်ရွက်တာမျိုးရှိလားရှင်ဟုတ်ကဲ့ခင်ဗျာဒါကုနဲ့ကျွန်တော်တင်ပြသလိုပေါ့မိုးများတဲ့အခါမျိုးရေရှမ်းတဲ့နေရာမျိုးတွေမှာဒါကျွန်တော်တို့စုဖွဲ့အင်အားတွေနဲ့ဒါကျွန်တော်တို့ဟလာဘယ်မျိုးနယ်ဘယ်နေရာမှာတော့ရှမ်းပြီးဆိုရင်ဒါခရိုင်စုဖွဲ့အင်အားမျိုးနယ်လည်းစုဖွဲ့အင်အားတွေနဲ့သွားရောက်ရှင်းလင်းပြီးတော့ဆောင်ရွက်တဲ့အပိုင်းတွေလည်းရှိပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆရာဆရာအနေနဲ့ပေါ့နော်ဖြည့်ဆွတ်ပြောချင်တာများမရှိရင်လည်းပြောကြပေးပါအောင်ရှင်ဖြည့်ဆွတ်ပြောချင်တာတော့ဒါကတော့ခုနကကျွန်တော်ပြောသလိုပေါ့ဒီချောင်းနေမြောင်းနေရေမြောင်းနေဆိုတာအမိုက်ဆွန့်ပြရမယ့်နေရာမဟုတ်ပါဘူးအမိုက်ဆွန့်ပြရမယ့်နေရာမဟုတ်တော့လေပြည်သူတွေကစိတ်ကမဲ့ဆွန့်ပြနေတဲ့အမိုက်တွေကြောင့်ဒီစစ်မှုကိုဒါကျွန်တော်တို့အဟန္တာဖြစ်စေပါတယ်အနှောက်အယှက်လည်းဖြစ်စေပါတယ်အဲ့ဒီအဟန္တာအနှောက်အယှက်ဖြစ်တဲ့ဟာဒီလက်တွေ့ခံစားရတာတော့အိမ်မှာနေထိုင်တဲ့ပြည်သူတွေပဲဖြစ်ပါတယ်ဒါကြောင့်ပြည်သူတွေအနေနဲ့အမိုက်တွေကိုစည်းကမ်းမဲ့ချောင်းမြောင်းတွေကိုမဆွန့်ပြစ်ပါစေနဲ့လို့ပြောကြလို့ပါတယ်ဟုတ်ကဲ့ပါရှင်ဆရာကျေးဇူးတင်ပါတယ်ရှင်ဆရာကျေးဇူးတင်ပါတယ်ခင်ဗျာ